อ่ะแล้วแม่มิงลาบาทีนี้อันดีซีเดลี่บล็อกเลยโกเอ็มมาဖြစ်ပါတယ်บล็อกเลดีလဲခြိုက်တိုင်းခြားခြားပါတော့ခုဒီနေ့บล็อกအစ်တက်လေးတခုရိုက်မယ်ဒီနေ့ဖလော့ရိုက်တဲ့နေရာမှာဖေတော်တော်ကိုကျော်ယိုခေါ်တော်မယ်နေကိုကျော်ယိုကင်မရာကိုင်းခိုင်းပါမယ်တာတောင် Yo နေကင်မရာမဲတော့အိုင်ပဲဖြစ်ပါလေးလိုက်ပြီနော်လိုက်ရပြီနော် Yo, you know, yeah, you do love me. Yeah, you may. Yeah, we can add 1, 2, 3, go. Now, you know, one more. Whoa. So many. Sorry. แกลุกขึ้นรอปิดต่อไปบีเย้ไปต่อมาเลยไอ้ตัวกล้องมันเลยสลบไปบาลุกปิดต่อไปสรอะคู่กะเซ็นอยู่พวกเฉยยောက်ไปบีชิโอเคเซ็นไล่มาอยู่มั้ยไปต่อมาเลยสปาต่อมั้ยเว้ยโนๆๆๆดากะตนๆสปาหมอบุเมดิกสปาไอ้ตัวโอเคจำใหม่เลยนิยุดเดโอเคเซ็นเลยสิมั้ยโอเคไอ้ตัวกูจะอีไล่แค่บาโอเคไปนอกต่อมาไซน์ได้มั้ย ก็ป้ากูอยากปาบิกุจอยเองหลอเดี๋ยวคืนนี้จะนี่ตามมั้ยฮะพี่อ่อทีนี้ด้วยนะสารุอ่านึกว่าไวมัสซาจนี่ไม่หลุดออกสรุปดีเมดิกป้ามาเซกเนเจอร์ဖြစ်တဲ့မဆာရှင်ဘယ်လိုရီလက်ဆင်းဖြစ်စေမဲ့မဆာရှင်တွေကိုဘာလေးလုပ်လို့ရမလဲဆိုတာဒီကညီမလေးတွေကိုတမိတ်ကြည့်ကြမယ်နော် consultation room ရှိရဲ့ဒီမှာဆ्याမရှိရဲ့ဆ्याမတဲ့ဝင်တွေ့ရအောင်နော်ဆ्याမတဲ့စပါရောနော်ကိုယ့်ရဲ့ အဲ့လိုလေးလေးခုလောက်ပဲယူ။ဒီရင်ရလာရင်ဆ्याမတို့အနန်းလေးပေါ်ချင်းတယ်။အဲ့ဒါမျိုးဘလန်းလုပ်ပြီးမယ်။ပြီးရင်အဲ့လမ်းလေးထဲမှာမဆက်သရပီ။ဟုတ်ပါဘူးနော်။အဲ့ဒါတော့ဒီဇန်ရဲ့စိတ်နေချာဒီမှာပဲရှိပါမယ်။အဲ့တော့မကကြီးကအဲ့ရိုမာသရပီစတန်ဒါဆင်းရဆန်နာမှာဖြစ်ပါတယ်။ဟဲ့တော့အနန်းလေးလေးထွင်ပြီးသွားပြီ။အခုသရပီဆက်ရှင်လေးစယူရောဇင်ခံလိုက်ပါဦးမရှင်။အေးကြီ
လို့အာတာမီးမြောက်လာတို့အတွက်ဆိုရင်ဒီလို privacy curtain လေးပါရှိပါတယ်ခဏလေးဝင်လိုက်ပါအောင်မရှိပြီးပြန်တွေ့ပဲဒီစားဆိုရင်လေဒါကစကားဟိုမှာ lavender ရယ်ပပမင်းရယ်အစီအနဲ့ဆက်ပေးထားတာပေါ့နော်ဒါဒီဇိုင်းရဲ့ signature ပါတခြားဘယ်မှာမှဒါမျိုးမရှိဘူးထည့်လိုက်မယ်နော်ဟုတ်ကုန်းကုန်းကြီးဘိုင်ဘိုင်အာတော်တော်ထီး Yeah ကိုကျော်ကြီးစိန်ခံနေပါတည်ရှင်
อ่าโน้ไหลดานโน้อ่ะฉินี่ใช่มั้ยฮะล่ะอันนี้สูนุ้ยดาเออฉิมะเซ็งจ่าวอ่ะเซ็งดีแล้วที่ว่าเนี่ยเซ็งมั้ยเนาะพี่ตาบาพี่พี่ตาบาพี่ยายังก้าวมาเลยแล้วอ่ะ recommend ไปบาเลยไอ้ดาไอ้ดาโอปะโอเคทีนี้กับcenter บีพี่ตาบาพี่ดีไซน์นี้โหลาทินเนี่ยဆိုလို့ရှိရင်ရန်ကုန်ပေါ့ထော်မှာရှိပါတယ်မျိုးစားအရင်recommend ပေးချင်ပါဘူးဆိုတော့အရင် refresh ဖြစ်ပါတယ်ပြန်လဲဒီမှာနှာဘူးလေးလက်ဆောင်ပေးပါတယ်သူရဲ့spa ပေါ့နော် use spa မဟုတ်ဘူး medic spa ဖြစ်တဲ့အတွက်တခြား spa တွေနဲ့မတူတဲ့သူရဲ့အသုံးပြုထားတဲ့ဟို equipment တွေနောက်အနံ့ကုဆောင်နဲ့သူကလောက်တာဆိုအနံ့လေးတွေကအရင် relax ဖြစ်ပြီးတော့တကယ်ကိုစိတ်ကိုကြည်နင်စေတယ်ကိုကျော်ကြီးတောင်မှကြိုက်ရောဟုတ်တယ်ကိုကျော်ကြီးကတော့နောက်တော့ကောက်ပြန်လာဟုတ်တခါအကြည့်ကွာနောက်တော့ကြာရင် full message လို့ဝင်ပြီနှာဘူးလေးတွေလည်းစိုင်းလို့သိစုမှာကြည့်ကြလေးတနာဘူးလေးလို့ခေါ်လို့အဲ့ဒါရှိလို့ရအဲ့တော့ပြန်လိုက်ပါအောင်မရှင်းဘိုင်ဘိုင်ကဲစီစဉ်နံပါတ်3ရတော့မုံစားမှုစီစဉ်ဖြစ်ပါတယ်ဘိုင်းသားနေပါဘုံလေးဝိုင်ကြီးကျွေးလိုက်တော့ဟာကဲစနားပြူရပါပြီစားရတော့ပါမယ်ဘိုင်းစားဘိုင်းစားဘိုင်းစားပါမလားမန္တလေးမုတ်တီဝေါနောက်ကြောင့်နောက်ကြနေပြီမန္တလေးမုတ်တီဝေါကင်မရာမန်စားရတော့မယ်ကင်မရာမန်လေးပါစားတယ်ကင်မရာမန်ကချက်စီထမင်းပြားရည်ချက်ကင်ပါလားဟာပြတ်ပါဘူးလို့ချက်စီထမင်းပြားရည်ချက်ကင်โอเคပြီးတော့ပါပြီစားလို့လည်းပြီးတော့ပါပြီသွားစရာလာကြရည်လည်းပြီးတော့ပါပြီဒီနေ့လိုက်ဖို့ပြီးတော့လည်းကိုကျေကျေးဇူးတင်ပါတယ်ဒီနေ့ကတော့ဟိုပါပဲသူ့ရဲ့ဟိုမှာ PA personal assistant ပဲကဲသူကရှူတင်လိုက်တယ်ဗီဒီယိုရိုက်တယ်နောက်ကတော့ကောက်လိုက်တယ်။ဆောင်းလျှောက်တယ်။စိန်လဲอยู่တယ်။စိန်လဲอยู่ပါတယ်။အဲ့တော့ဒီကျေးဇူးပါတင်ပါတယ်ဒီပေးတာအလုံးကို။ဘိုင်။ဒီနေ့တော့တလောက်ပါပဲရှင်။အမြင်လိုက်ပါအောင်မရှင်။ဒီနေ့တော့တလောက်ပါပဲ။တဲလေးတဲလေး။ဟုတ်တဲလေး။ဘိုင်။